မင်္ဂလာပါရှင်။ Greeny ပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျန်းမာခြင်းနဲ့အတူလူရင်းစနတွေပြေဝကြပါစေလို့ KTFM ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနဲ့6နိုင်ခွဲကနေ9နိုင်ထိုင်းစံတော်ချိန်မနဲ့9နိုင်ကနေ9နိုင်ခွဲအထိထိုင်း Greeny နဲ့စတဝိုင်းမှာ FM Radio Live 100MHz ကနေထုတ်လွှင့်ပေးနေပါတယ်။ကင်ရဝတီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာလည်းထိုင်းရဲ့ထုတ်လွှင့်ပေးနေပါတယ်။ကျမမော်လေးများပါ23ခုနှစ်ဇွန်လ23ရက်တောက်ကြနေ့မနေ့ပိုင်းမှာ KTFI ကနေပြီးနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေထဲကပရိုဆိုနောက်ဖက်ချန်ညတကောင်ရာချိန်မှာစစ်ကောင်စီကလေယာဉ်ပုံကျဲခဲ့ပါတယ်။ဖားဆောင်မြို့မှာလက်နေကြီးကြာရောက်မှုကြောင့်ဖုံးကြီးတပအပောင်းဝင်နှစ်ဦးဒဏ်ရာရရှိခဲ့ပါတယ်ဆတဲ့သတင်းတွေပါဝင် Greeny ဒေတာမှနောက်ဆုံးရသတင်းတွေဒေတာအသွေးသတင်းတွေနဲ့အာနာရှင်နဲ့အတူခွဲခြားမှုတွေကိုပါတော်လန်နေကြတဲ့လူငယ်များဆိုတဲ့ဆောင်းပါးကိုကြားကြရမှာဖြစ်ပါတယ်။ဒါအပြင် Greeny Data အသွေးသတင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုတင်ဆက်ပေးပါမယ်။ဇော်လာ27ရက်နေ့မနေ့ကစပြီးတနေကုန်နီးပါဖားဆောင်မြို့နီးကတန်လွေတံတားထိပ်မှာစစ်ကောင်စီတပ်နဲ့ Greeny ပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေတယ်လို့ဒေတာခန်တွေစီကနေသိရပါဗျ။တိုက်ပွဲတွေပြစ်ခတ်ခဲ့တဲ့လက်နေကြီးကြီးကြောက်ပောက်ကွဲမှုကြောင့်ဖားဆောင်မြို့ပေါ်တောင်ပိုင်းရက်ကွက်ကတိတ်ချောင်းဖုံးကြီးချောင်းမှာခိုလုံနေကြသူတို့ချို့ထိမှန်တန်ရာရရှိခဲ့တယ်လို့ဖားဆောင်ဒေတာခန်တူကပြောပါဗျ။အဲဒီတိုက်ပွဲဆက်ဖြစ်လာကမနေ့ကဘောနော်အချိန်နေလဲပြင်းထန်တယ်ဆိုတော့ဒီလက်နေကြီးတန်တွေတနက်တန်တွေရောကြာနေရတယ်။ထိတာကတော့ကြာဒေတာခန်တွေပြောရတော့ကြာတာတော့ဒီညနေပိုင်း၄နာရီလောက်၄နာရီဝန်းကျင်လောက်မှာဘောနော်ဒီတိတ်ချောင်းဖုံးကြီးချောင်းချောင်းဖိုက်ဖုံးကြီးအဲဆရာဖုံးကြီးဆရာတော့ထည့်ရပြီးတော့မှဒီဒေတာခံတယောက်ထည့်တယ်ဗောနော်ဒီဆရာတော်ကတော့လက်ထည့်တယ်ဗောနော်ဒီနောက်တယောက်ကတော့ one byte ထည့်တယ်လို့ကြားတယ်ဗောနော်လက်ထည့်ရဆရာတော်ကတော့အရင်ဆိုရင်ဆရာမရှိမယ်ဒီ one byte ထည့်ရတယောက်ကတော့နည်းနည်းဆိုရတယ်လို့ကြားတယ်လက်ရှိအချိန်မှာလဲဖားဆောင်မြို့နယ်မှာဖုန်းလိုင်းအင်တာနက်လိုင်းပြတ်တောက်နေတယ်လို့တွားရေးလာရေးအဆင်မပြေတဲ့အတွက်ဒေတာခံတချို့တိုက်ပွဲအတွင်းမှာပိတ်မိနေတာတွေရှိတယ်လို့ဒေတာခံတူကဆက်ပြောပါတယ်ဖားဆောင်မြို့နီးကတန်လွေမြင့်ရှစ်ဖက်ချမ်းမှာပြီးခဲ့တဲ့ဇွန်လ14ရက်နေ့တုန်းကစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လက်နေကြီးပြစ်ခတ်မှုတွေလည်းရှိခဲ့တာကြောင့်ဖားဆောင်မြို့ပေါ်ကဒေတာခံတွေပါဝင်တိုက်ပွဲဖြစ်ပွားတဲ့နေရာအနီးကဒေတာခံတွေဟာလည်းဘေးကင်းရလို့ယူဆရတဲ့နေရာတွေကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။လက်ရှိဖားဆောင်မြို့ပေါ်ကဖုံးကြီးကျောင်းတွေမှာကြောက်ပန်းညိုကရားဝံအောင်ဆုစီနန်းဟူကုန်ဖားဆောင်မြို့ဒေတာခံတချို့တွေဟာတိတ်ဆောင်နေကြပေမဲ့လက်နေကြီးကြာရောက်မှုရှိတာကြောင့်စိုးရိမ်ထိတ်လန့်နေကြတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ18ရက်နေ့မှာဖားဆောင်မြို့နယ်တန်လွေအရှိဖက်ချမ်းကြောက်ပန်းညိုကျေးရွာအတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဖားဆောင် PDF ဘောလခဲ PDF လွိုက်ကော PDF EAO နှစ်ဖွဲ့ဆတဲ့တော်လှန်ရေးတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲမှုဖြစ်ပွားခဲ့ပြီးစစ်ကောင်စီမှအနည်းဆုံး2ဦးသေဆုံးခဲ့တယ်လို့ဖားဆောင် PDF ကထုတ်ပြန်ထားပါတယ်။ဇွန်လ6ရက်နေ့ကနေဒီကနေ့ထိထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီဘက်ကအကြဆုံးရှိတယ်လို့ဖားဆောင် PDF ကပြောပါတယ်။လက်ရှိမှာလည်းတိုက်ပွဲပိုပြင်းထန်နိုင်တယ်လို့လူထုတွေအနေနဲ့တွာလာခြင်းမပြုလုပ်ကြဖို့ဖားဆောင် PDF ကတိုက်တွန်းထားပါတယ်။ဇွန်လ21ရက်နေ့မှာကြာရောက်တဲ့ Greeny မျိုးသားနေ့မှာGreeny ပြည်တွင်းအခြေအနေတွေကိုထေဟတ်စေတဲ့ပကြီပြက်ခန်းကိုပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုကန်ဒရာဝတီထိုင်းကသတင်းထောက်လိုက်ရင်ကစူးစီးတင်ဆက်ထားပါတယ်။ Greeny ဒုက္ခသည်စခန်းအမတ်တိမှာ Greeny ပြည်တွင်းကစစ်ကောင်စီရဲ့ဖိနှိပ်မှုကိုခံစားနေရတဲ့ပြည်သူတွေရဲ့အခြေအနေကိုထေဟတ်စေတဲ့ပကြီပြက်ခန်းကို Greeny အမျိုးသားနှင့်အခမ်းအနားမှာပြသခဲ့ပါတယ်။အရသာပြည်သူတွေအစုလိုက်ပြုတ်လိုက်မီရှုတက်ပြက်ခရရတဲ့ပရိုဆိုမျိုးကမိုးဆူဖြစ်စေစစ်ရှောက်စခန်းမှာနေထိုင်ရတဲ့စစ်ဘေးဒုက္ခသည်တွေရဲ့အခြေအနေနဲ့စစ်ကောင်စီရဲ့လူထုတွေအပေါ်ဖိနှိပ်မှုပုံစံအမျိုးမျိုးကိုပကြီနဲ့ရေးဆွဲခဲ့ကြတာဖြစ်ပါတယ်။ရည်ရွယ်ချက်ကတော့ဒီဆံပတ်တိကတော့ကျွန်တော်တို့ဒီစခန်းထဲမှာဒီလိုပကြီပြပွဲကအခမ်းမလုပ်ဘူးလေနော်။နောက်မှာဝါဒနာရှိပါတဲ့ဝါဒနာရှိပြီးကလေးတူငယ်တွေပြီးကျွန်တော်တို့ငွေချုပ်ချေတဲ့ပိုက်ပါတော့ပေါ့။နောက်ပြီးတော့မှတပိုက်ကကျွန်တော်တို့စခန်းမှာနေထိုင်ရတာမူးကြတာတွေတိုက်ပြီးဒီတွေးကအခြေအနေတွေကိုတို့ခါးသားချက်တွေတို့ခေါ်ထုတ်နိုင်အောင်ဆိုတော့မှကျွန်တော်တို့ဒီလိုဒီအချက်နဲ့ဒီပြက်ခါကိုလှုပ်ဖြစ်တော့ပေါ့
ဒီကနေ့ဇွန်လ23ရက်နေ့ဟာ148နှစ်မြောက်ဂရနီအမျိုးသားနေ့ဖြစ်ပြီးဂရနီဒုက္ခသစ္စာအမတ်တိမှာအခမ်းအနားပြုလုပ်ခဲ့ကြပါတယ်။အဲ့ဒီအမျိုးသားနေ့အခမ်းအနားကျိပ်ပါတဲ့နေရာမှာပကြီးပြတ်ခန်းကိုပြတ်သားခဲ့တာဖြစ်ပါတယ်။ဒါအပြင်ဂရနီအမျိုးသားနေ့နဲ့ပတ်သက်တဲ့ပကြီးပြိုက်ပွဲကိုလည်းကျိပ်ပါခဲ့ပါတယ်။နေ့စဉ်နေ့တိုင်းဂရနီအမျိုးသားနေ့ကိုကျိပ်ပါခဲ့ကြပြီမဲ့လက်ရှိအချိန်ရဂရနီပြည်တွင်းမှာကျိပ်ပါဖို့လှုပ်ချိုရေးအရအခက်ခဲရှိနေပြီမဲ့အမျိုးသားနေ့ကိုအမတ်ရနေကြဖို့ခွန်ကြီးတွေကပြောပါတယ်။ဒါကျွန်တော်တို့ဒီမှာထိုင်းနိုင်ငံမှာဒုက္ခတဲ့စခန်းမှာကျိပ်ပါတော့ဘောနော်။အဲ့လိုပဲပြည်တွင်းမှာလည်းကျိပ်ပါစီချေတော့ဘော။တချို့လည်းကျိပ်ပါမှာပါအခုကျွန်တော်တို့တီးရတော့ဆိုဒါနဲ့ကျင်းနေရကလှုပ်ချုံမရှိတော့ကျော်လည်းချစ်ပါရဲချင်မှချစ်ပါရဲမပေါ့ဒါပေမဲ့သူစိတ်ထဲမှာတော့မေ့ဖို့လိုတယ်ဆိုတဲ့အတော့ကျွန်တော်ပြောချချင်လို့ဇွန်လ21ရက်ည12နာရီဝန်းကျင်အချိန်မှာဂရီနီဘီပရိုဆိုမြို့နယ်နောက်ဖက်ချမ်းကကျေးရွာတေးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိပဲစစ်ကောင်စီကလေရင်နဲ့တုံးကျိအကြောင်းမဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စာတင်ကျောင်းဆောင်တဲ့နေအိမ်တချို့ထိမှန်ပြည့်စည်သွားခဲ့ရတယ်လို့ဒေတာခန်တွေစီကနေသိရပါဗျ။အဲဒီထိတဲ့ပရိသတ်တွေတော့တည်ကြတယ်ဆိုတော့ဒီမဲ့ရအမှနေရရတာရရညကနေသာပြီးတော့ကြပြီးပြန်လာကြပြီးပြောတယ်တချို့တော့ပြန်လာပြီးအဲ့လိုတော့ကြတယ်ညအချိန်ကတော့မင်းည7နာရီခွဲလောက်ဖြစ်မယ်အတိအကျဆုံးသူတို့လာခဲ့တော့တာ3ခေါက်ဆိုတော့ခေါင်းနဲ့တစ်ခေါက်ကြားမှာက5မိနစ်လောက်ပဲထားတယ်။အဲ့ဒီဘုံကျဲခဲ့တဲ့ရွာဟာရွာငယ်လေးတရွာသာဖြစ်ပြီးပရိုဆိုဆက်ဆောင်တဲ့ဒေတာခန်တွေစုပေါင်းနေထိုင်ကြတယ်လို့သိရပါဗျ။မထင်မှတ်ထားတဲ့ဘုံကျဲခံရမှုကြောင့်ဒေတာခန်တချို့ဟာစိုးရိမ်ထိတ်လန့်မှုကြောင့်ကျေးရွာတွင်းပြတ်မလာရဲကြသေးဘူးလို့ဆိုပါတယ်။စိုးရိမ်ကြတော့ဟိုနေကြောင်းတော့ဗီခင်ဆိုတော့လာတော့လာကျနေတော့ဒါပေမဲ့ဒီဖက်တိုက်ပွဲချင်းတိုက်ပွဲဖြစ်နေတဲ့ဒီလိုနေကြောင်းလာကျတာခါကျတော့တချို့လည်းမထင်ထားကြဘူးပေါ့နော်။ဒီဖက်မှာဘာလို့တိုက်ပွဲလည်းမရှိဟိုတသက်ခံနေပါလေခြေဆိုင်တာထားတာလည်းမရှိဘဲနဲ့ဒီလိုလေကြောင်းလာလေကြောင်းနဲ့လာကျေတော့တော့ဟိုဒီဟိုဒီတခြားနီးနာပုံချီကရွာရရစစ်ဆောင်တွေကစားတာအကလုံးဟိုသူကြီးဒီရမနာနေကြတာပေါ့ပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလ18ရက်နေ့မှာလဲစစ်ဆောင်တွေခိုးလုံနေတဲ့ပရိုဆိုမြို့နယ်နောက်ဖက်ချမ်းကရီခီဘူးစခန်းကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကအကြောင်းမဲ့လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ဆက်ဆောင်ပြည်သူ3ဦးထိမှန်သေဆုံးခဲ့ရပါတယ်။အာနာသိပြတဲ့နောက်ပိုင်းမှာပရိုဆိုမြို့နယ်နောက်ဖက်ချမ်းကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကအကြောင်းမဲ့ဘုံကျဲတိုက်ခိုက်မှုတစ်ချိန်ရှိနေပြီဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။KTFM Radio Season 2ကို FM Radio Line 100 MHz တွင်နေ့စဉ်ထုတ်လွှင့်ပေးနေပါတယ်။ Gandharavathi Times ရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲ Thai Greenie နယ်စပ်နဲ့ Greenie ပြည်အတွင်းနေရာအချို့မှာ Radio ဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားထောင်နိုင်ပါတယ်။ KTFM မြန်မာဘာသာ Radio Season ကို Thai Channel ချိန်မနေ့9နာရီမှ9ခွဲအထိမြန်မာ Channel ချိန်မနေ့6ခွဲမှ9နာရီအထိ Greenie Bada Season ကို Thai Channel ချိန်ညနေ9နာရီခွဲမှ10နာရီခွဲအထိမြန်မာစံတော်ချိန်ည9နာရီမှ10နာရီအထိ FM Radio Line 100 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ခင်ဗျာPNI Media Group ကဒေတာသွေးသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကေပီနယ်ကော့ဂရိတ်မြို့မှာပြီးခဲ့တဲ့ဇွန်လ21ရက်နေ့နေ့လယ်တနိုင်ဝူချီချိန်မှာကီမျိုးသားလူမျိုးရေးတမတော် KNN နေဦးဆောင်တဲ့တော်လန်ရေးပူပေါင်းတပ်တွေနဲ့စစ်ကောင်စီလက်အောက်ခံတို့တိုက်ပွဲပြင်းထန်နေတယ်လို့မြို့ခံတွေကပြောပါရယ်ကော့ဂရိတ်မြို့ဝေပလဲဖြူလူမှုကယ်ဆယ်ရေးရုံးရှိတုတ်တံမှာတပ်ဆွဲထားတဲ့စစ်ကောင်စီလက်အောက်ခံတွေနဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေတိုက်ပွဲပြင်းထန်ခဲ့ပြီးမနေ့ညနေအထိလက်နေကြီးတံတွေကြားနေရသေးတယ်လို့ကော့ဂရိတ်မြို့ခံတွေကပြောပါရယ်အဲ့ဒီတိုက်ပွဲတွေပြင်းထန်မှုကြောင့်ကော့ဂရိတ်မြို့ပေါ်မှာရှိတဲ့ဒေသခံလက်အောက်ခံစာတင်ကျောင်းတွေမှာကျောင်းသူကျောင်းသားတွေကျောင်းပြန်လွတ်ပေးရတယ်လို့လည်းဒေသခံတွေကပြောပါရယ်အလားတူကော့ဂရိတ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားခြင်းရှိပေမဲ့လည်းလက်နက်ကြီးတွေအမြဲပစ်ခတ်လက်ရှိပြီးအခုတိုက်ပွဲပြင်းထန်မှုနဲ့စစ်ကောင်စီရဲ့လက်နက်ကြီးတွေအဆက်မပြတ်ပစ်ခတ်မှုကြောင့်လည်းဒေသခံတွေကစိုးရိမ်မှုတွေရှိကြတယ်လို့သိရပါရယ်KNUG မြို့သားစီရောအုတ်ချုံနေမြေ
မူကျော်ဖပိုးခိုင်မှာခေါင်းဆောင်မှုအုတ်ချုပ်ရေးနဲ့စီမံခက်ခွဲရေးဆိုင်ရာတင်နန်းကိုခိုင်ခေါင်းဆောင်ရင်းနဲ့ဌာနဆိုင်ရာအရာရှိတွေကဇွန်လ5ရက်နေ့ကနေ18ရက်နေ့အထိတင်နန်းပြုလုပ်ခဲ့ကြတယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်။ KNU ရဲ့အုတ်ချုပ်ရေးပိုင်းဆိုင်ရာနဲ့ပြည်သူ့ရေးရာစီမံခက်ခွဲမှုတွေမှာစွမ်းရည်မြင့်တင်နန်းလိုအပ်ချက်တွေရှိနေတဲ့အပေါ်တင်နန်းခေါ်ယူပေးရခြင်းဖြစ်တယ်လို့တင်နန်းပေးရမှာပါဝင်သူစောကပီကပြောပါတယ်။အဲ့ဒီတင်နန်းဟာတောင်ငူမြောက်လင်းပင်နဲ့ဖပိုးအစရှိတဲ့ KNU KI 3ခုမှမြို့နယ်ရှိခုရှိခေါင်းဆောင်တွေနဲ့ဌာနဆိုင်ရာတာဝန်ခံတွေအပါအဝင်စုစုပေါင်း32ဦးတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။နှစ်ပတ်နီးပါးကြာမြင့်တဲ့အဲ့ဒီတင်တန်းမှာကော်တူးလွေပြည်နယ်တွင်းအုပ်ချုပ်ရေးဆိုင်ရာနဲ့ပြည်သူ့ရေးရာစီမံခန့်ခွဲရေးစီးပွားရေးနဲ့တဘဝတဟစာတဆိုင်ရာအုပ်ချုပ်ရေးတရားရင်ဆိုင်ရာစီမံခန့်ခွဲရေးနဲ့တဘဝပတ်ဝန်းကျင်စီမံခန့်ခွဲရေးအစရှိတဲ့ခေါင်းစည်ခွဲတွေကိုတင် जा ပို့ချခဲ့တာဖြစ်တယ်လို့ KNU ကဆိုပါတယ်။ထို့အတူကော်တူးလင်နယ်မြေမှာလုပ်ငန်းတွေထိရောက်စွာဆောင်ရွက်နိုင်ဖို့အတွက်လုပ်ငန်းစီတွေချမှတ်ဆောင်ရွက်ခြင်းနဲ့လက်တွေ့မြေပြေအခြေအနေစိန်ခေါ်မှုတွေမျှော်မှန်းချက်တွေကိုလည်းဆွေးနွေးအဖြေရှာပြုလုပ်ခဲ့ကြတယ်လို့တင်နန်းတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီတင်နန်းဖြစ်မြောက်ရေးအတွက် KNU နဲ့SGPA တို့ကပူပေါင်းဆောင်ရွက်ခဲ့တယ်လို့ KNU ရဲ့ဗဟိုထုတ်ပြန်ချက်အရသိရပါတယ်။ကေမျိုးသားစီရုပ် KNU ဖအက်ခိုင်တမဟာခွန်ခေါင်းဆောင်ဦးဆောင်ပြီးတော့ဒုံရီမြို့နယ်အတွင်းမှာရှိတဲ့ပြည်သူတွေကိုတပတ်ကြာအခမဲ့မျက်စိခွဲစိတ်ကူတာပေးနေတယ်လို့ဒေတာခန်တွေထံကနေသိရပါတယ်။အဲ့ဒီမျက်စိခွဲစိတ်ကူတာပေးတဲ့အခါမှာ KNU လက်နက်ကိုင်စီလုံးညီညွတ်ရေးကော်မတီUCKAG ရဲ့အစီအစဉ်နဲ့ဖအန်ခိုင်ခေါင်းဆောင်တွေကဥဆောင်မှုပြုကဇွန်လ14ရက်နေ့ကနေဇွန်လ20ရက်နေ့အထိတပတ်ကြာအခမဲ့ကုသမှုပြုလုပ်ပေးနေတာဖြစ်တယ်လို့အဲ့ဒီအစီအစဉ်မှာပါဝင်ကူညီပေးနေတဲ့ဖအန်ခိုင်ကရင်လူငယ်အစည်းအရုပ် KY ဦးမတာဝန်ရှိသူတူဦးကပြောပါတယ်အဲ့လိုအခမဲ့မျက်စိကုသပေးတဲ့အစီအစဉ်ကိုဖအန်ခိုင်ဒုံရင်းမြို့နယ်မှာရှိတဲ့နောင်တာယာကျေးရွာမှာကုသပေးနေတာဖြစ်ပြီးမြို့နယ်အတွင်းမှာရှိတဲ့ပြည်သူလူထုများပြားလာရောက်ကုသမှုခံယူခဲ့ကြကတပတ်အတွင်းလူဦးရေမြင့်ခွဲစိတ်ကုသမှုပေးနိုင်တာကိုတော့အတိအကျမသိရသေးဘူးလို့တာဝန်ရှိသူကဆက်ပြောပါတယ်။အဲ့ဒီမျက်စိအခမဲ့ခွဲစိတ်ကုသမှုအစီအစဉ်မှာ KNU ဖားခိုင်ဥက္ကဋ္ဌဖတ်တို့စောအောင်မော်အေးတမဟာခူတပ်မှုဗိုလ်ကြီးစောတွိကွယ်တို့မှတက်ရောက်အားပေးခဲ့ပြီးဒေသခံတက်ကြီးရွယ်ဦးအများပြားရောက်လာကမျက်စိကုသမှုခံယူခဲ့ကြပါတယ်။ကရင်ပြည်အတွင်းဖြစ်ပျက်နေတဲ့သတင်းတွေစောင်းပါးတွေကိုကနရာဝတီထိုင်း app ထဲမှာတစုတစီတဲ့ဖတ်ရှုလို့ရပါပြီ။ကရင်သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်းနဲ့ကရင်ပြည်သွေးစစ်ဘေးရှောင်တွေကြားတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရာဝတီထိုင်း app ကို download ဆွဲပြီး website စာမျက်နှာများနဲ့ YouTube channel မှာတစ်ဆင့်သတင်းစောင်းပါးဗီဒီယိုများကိုတနင်္လာထဲတွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ app မှာရရှိလာတဲ့ဝင်ငွေတွေကိုကရင်ပြည်အတွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီတော်မှာဖြစ်ပါတယ်တော်လိုင်းရေးအားကောင်းတဲ့ကရင်ပြည်မှာတော်လိုင်းရေးမှာပါဝင်ကြတဲ့လူငယ်တွေဟာလူမျိုးရေးဘာသာရေးစတာတွေကိုမခွဲခြားကြဘဲစစ်အာဏာရှင်ကိုအတူတကွစုပေါင်းပြီးလက်နက်ကင်တော်လှန်ခဲ့ကြတာဖြစ်ပါတယ်ဆောင်ပါရှင်မဦးမြကဆောင်ပါအပြည့်စုံနဲ့တင်ဆက်ထားပါတယ်။ပျောက်ကြောဝူဆုံစစ်ကြောဘိုအိတ်တနတ်နဲ့ equipment အစုံဝတ်ဆင်ထားတဲ့လူငယ်တစုဟာ wire ဆုပောင်းပြီးငိတ်သက်စွာခေါင်းငုတ်ဆုတောင်းနေကြတဲ့ video clip အတူတစ်ခုကိုကန္တရာဝတီ time ကလက်ခံရရှိထားပါတယ်။အဲ့ဒီ video ထဲမှာပါဝင်နေတဲ့တော်လည်ရဲရဲဘော်တွေဟာယုံကြည်ကိုးကွယ်ရာဘာသာတရားတွေမတူညီကြပေမဲ့ခရီးရန်တို့ရဲ့ထုံတန်းအစင်လာတွေအတိုင်းဝုတ်ပြုတ်ကိုကွယ်နေကြတာပဲဖြစ်ပါတယ်။ငေးချမ်းစွာရှင်သွဲနေထိုင်ခြင်းကတော်လန်ရေးကိုတောင်မကပါဘူး။ကျွန်တော်တို့ရဲ့လူပတ်ဝုတ်ခြင်းကိုလည်းအလားပါဆုံးရှင်တန်စေနိုင်တဲ့တစ်ခုတည်းသောအရာဖြစ်တယ်။ဒီစကားကိုတော့အသက်28နှစ်အရွယ်တော်လန်ရေးရဲဘော်လူငယ်တဦးကပြောကြားလိုက်တာဖြစ်ပါတယ်။သူကတော့ရှစ်တန်းစစ်မြေပြင်မှာစစ်ကြောဦးဆောင်သူတဦးဖြစ်ပါဝေတိုက်ခိုက်နေပြီးသူ့အနေနဲ့ကတော့ရိုးရာကိုတဲ့ဝေယုံကြည်သူတူလည်းဖြစ်ပါတယ်။အပယ်လေချစ်တဲ့ညီတို့နမပယ်စ
ကျွန်တော်တို့ရှင်းမထွက်ခေဆိုကျွန်တော်တို့ဖျားဟုဆုတောင်းတယ်ဖျားတခေကကျွန်တော်တို့ကိုကူညီပေးဖို့ဆုတောင်းတယ်ကျွန်တော်တို့နှစ်ချင်းဘာသာလိုပဲဆုတောင်းတာဗုဒ္ဓဘာသာဝင်တော်လည်းရေးလူငယ်တို့ဖြစ်တဲ့ခူမီရဲမှအထက်ပါစကားကိုအင်တာနက်ကိုအသုံးပြုပြီးလူမှုကိုရဲကနေတဆင့်ကန္တရာဝတီထိုင်ရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာကရီနီပြည်ရဲ့နေရာတော်တော်များများကိုအင်တာနက်လိုင်းတွေအပါအဝင်ဖုန်းလိုင်းတွေပါဖြတ်တောက်ထားတာကြောင့်ဆက်သွယ်ရေးတွေအတွက်အလိုခက်ခဲနေပြီးမှန်ကန်တဲ့သတင်းချက်လက်တွေအချင်းချင်းမျှဝေနိုင်ဖို့လည်းခင်းရင်းလာပါတယ်အင်တာနက်အသုံးပြုဖို့ဖုန်းလိုင်းရရှိတဲ့နေရာတွေကိုသွားရောက်ပြီးအသုံးပြုနေရကြတာပါဒါကြောင့်အထက်ပါတော်လည်းရေးရဲဘော်ခူးမီရဲ့ပြောစကားတွေကိုအင်တာနက်ကနေသစ်ဆက်သွယ်ရရှိခြင်းဖြစ်ပါတယ်အရေဘော်တွေကိုဒီဖျားရှိခိုးတဲ့အချိန်မှာမဖြစ်မနေပါဝင်ရမယ်လို့တော့မပြောထားပါဘူးသူတို့ရဲ့စိတ်တဘောစန္ဒလည်းပါဝင်ကြတယ်ဘောနော်နှစ်ချင်းမဟုတ်တဲ့လူတွေကလည်းသူတို့လက်ခံကြတယ်ဘောနော်လက်ခံကြလို့ဒီຢာကလည်းကျွန်တော်တို့ရဲ့အမြဲလုံနေတဲ့ຢာမလို့တွားခဏီတိုက်ပွဲတွားခဏီဆိုရင်တော့ဒါကစုပြီးတော့မှဟိုလှုပ်ဆောင်ကြတော့အမြဲတမ်းလှုပ်ဖြစ်တဲ့အရာတစ်ခုဖြစ်တဲ့ကြောင့်မလို့သူတို့လည်းညွန့်ညင်တာတော့မရှိဘူးသူတို့ကအလုံးလက်ခံကြတယ်ပေါ့နော်တက်ခွဲမှုအေဝမ်ဟာနှစ်ချင်းခရိယန်ဘာသာဝေတူဖြစ်ပါတယ်ဒါပေမဲ့သူနဲ့အတူတော်လည်းတက်ဖွဲ့ဝေတွေရဲ့ဘာသာတွေကိုလည်းကိုယ်ဘာသာမဟုတ်လို့မပါဝေဘူးဆိုတာမျိုးမဟုတ်ပဲဗုဒ္ဓဘာသာဝေတော်လည်းရဲဘော်တွေတရားနာတဲ့အခါမှာလည်းပူပေါင်းပါဝေလက်ရှိတယ်လို့သူကပြောပြပါတယ်ကျွန်တော်တို့ကလည်းပူပေါင်းပါဝေပေးပါလို့အချင်းချင်းတောင်းဆိုတာမျိုးတစ်ခါမှမရှိခဲ့ဘူးအားလုံးကကိုယ်စိတ်နဲ့ကိုယ်ပါဝေကြရင်စိတ်သူကိုယ်သူပဲသွားကြတာပါဒီစကားကိုတော့ဘာသာခြားတွေရဲ့နှစ်ချင်းဘာသာလို့ပါဝေရှိခိုးတာနဲ့ပတ်သက်ပြီးကက်သလစ်ခရစ်ယာန်ဘာသာဝင်ရဲဘော်တို့ကပြောပြလာခြင်းပဲဖြစ်ပါတယ်တော်လည်းရဲ့တပ်ဖွဲ့အသီးသီးဟာမတူညီတဲ့နေရာဒေသဘာသာလူမျိုးခံယူချက်စားတဲ့မတူညီမှုမျိုးစုံကြားကနေစုပေါင်းထားခြင်းပဲဖြစ်ပါတယ်။သူ့အဆွဲ၊ငါအဆွဲစတာတွေကိုလက်ကင်ထားခြင်းမျိုးမဟုတ်ပဲမတူညီမှုတွေကိုအချင်းခံပြီးတော့အတူတကွရှင်သွဲနေထိုင်ကြသူတွေလည်းဖြစ်ပါတယ်။ဘုံရည်ရွယ်ချက်တစ်ခုဖြစ်တဲ့စစ်အာဏာရှင်ချုပ်ငြိမ်းရေးကိုဦးတည်ပြီးမတူညီမှုတွေကိုမေ့လျော့ထားကြတာလည်းဖြစ်ပါတယ်။စစ်ကြောဦးဆောင်သူလူငယ်တဦးအနေနဲ့များစွာသောမတူညီမှုကြားကရွေသူရဲဘော်လူငယ်တွေကိုထိန်းညရတဲ့အခါစိတ်ခုံမှုတွေရှိနေပေမဲ့လို့မတူညီတဲ့အရာတွေကိုတရရသေးဆွဲကင်မထားပဲအတူတူတော်လန်ရေးဝင်ကြတဲ့ရဲဘော်တွေဖြစ်တာကြောင့်စိတ်ခုံမှုတွေကိုကျော်လွှားနိုင်တယ်လို့အထက်ပါလူငယ်စစ်ကြောမှုကပြောကြားလိုက်ပါတယ်တော်လန်ရေးရဲဘော်တွေရှစ်တန်းထွက်ရတဲ့အခြေအနေတွေပေါ်မူတည်ပြီးဝိုင်းဝန်းဆွတ်တောင်းတာကိုပြုလုပ်လို့ရှိတယ်လို့ပြောပြပါတယ်အရေးပေါ်အခြေအနေတွေဖြစ်လာတဲ့အခါအလုံးဝိုင်းဝဆွတ်တောင်းကြဖို့အချိန်တွေမရှိတဲ့ခါတွေမှာဆိုရတော့နောက်တန်းမှကြန့်ရှိခဲ့တဲ့တော်လည်းတပ်ဖွဲ့ဝင်တွေကပဲဆွတ်တောင်းပေးကြတာတွေပြုလုပ်လို့ရှိတယ်လို့သိရပါတယ်။ရှစ်တန်းကနေပြန်လာတဲ့အခါမှာလည်းဘာသာတရားတိုင်းကကိုယုံကြည်ရာဖျားကိုကျေးဇူးတင်စကားပြောဆိုကြပြီးရိုးရာကိုတဲ့ဝေယုံကြည်သူတွေနဲ့ရိုးရာကိုတန်ဖိုးထားသူတွေကတော့ရိုးရာတလေအရာပြန်လည်ဆင်းကြောသက်စင်တာတွေကိုပြုလုပ်လို့ရှိတယ်လို့တော်လည်းရေးရဲဘော်ရစီကနေတရှိရပါတယ်ရိုးရဒလေးကိုပြုတ်လောက်တဲ့အခါမှာလဲခရိယာဘာသာဝေတွေနဲ့တခြားသောဘာသာဝေတော်လည်းရေးရဲဘော်တွေကလည်းအတူတကွပူပေါင်းပါဝေလက်ရှိတယ်လို့သိရှိရပါတယ်အခုလိုလှုပ်ဆောင်ကြခြင်းဟာလဲတာဝန်ရှိသူခေါင်းဆောင်တဦးဦးကနေစိတ်ခိုင်းတာအမိတ်ပေးတာမျိုးမဟုတ်ပဲတပ်ဖွဲ့ဝေတွေကဥဆောင်လှုပ်ဆောင်တဲ့အခါမှာလဲခေါင်းဆောင်တွေအနေနဲ့ပူပေါင်းပါဝေလက်ရှိတယ်လို့တော်လည်းရေးရဲဘော်တွေကပြောပါတယ်ambition na commander mate akuda ta me huna ma onodo manada pe apuloro ka so pai be ga mai pe bi su taw kha de lum shi de mai chanaro su khwet the ma ro phaya ko yauk ji de phit lo chanaro shit da ma thwet pi ma chanaro su khwet bi phaya ko su taw ja de a lo bo na chanaro ko da so tyao ga mai pe bi lauk kha de myo mishi ba song le daw ma tu nyi mu re ja ga lu nge re ha si lo nyin nyut swa ne sit ana shin ko အသက်သွေးချွေးပေးဆက်ပြီးတော်လန်နေကြသလိုပဲတော်လန်ရင်းအောင်မြင်သွားခဲ့ရင်လဲဒီလိုမတူညီမှုတွေကိုခွဲခြားအခြေမခံပဲငိမ့်ချမ်းစွာအတူတကွရှင်သွဲနေထိုင်ကြမဲ့ရဲ့ဝတ်တစ်ခုကိုမျှော်လင့်နေကြပါတယ်တော်လန်ရင်းရဲဘော်တွေအားလုံးကိုစား
လူငယ်တဦးဖြစ်တဲ့တက်ခွဲမှုအေဝန်ကတော့ငင်းချမ်းစွာအတူတကွရှင်သွဲနေထိုင်ခြင်းဟာလူမှုအတိုင်းဝန်အတွက်ဘလောက်ထိအရေးကြီးကြောင်းကိုပြောပြီးအဲ့ဒီသတင်းစကားနဲ့အတူတောင်းဆိုမှုတရားကိုလည်းအခုလိုပဲပြောကြားလာပါတယ်ရှင်။ဒီတော်လည်းကလာပြီးဆုံးသွားရင်လည်းကျွန်တော်တို့အတူရှင်သွဲနေထိုင်ဖို့ကတော့အမြဲတမ်းအရေးကြီးတယ်ပေါ့နော်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ပြန်ပြီးတော့မှလူမျိုးစုတစ်ခုနဲ့တစ်ခုပြန်ပြီးတော့မှမကြိုက်မနစ်တဲ့ကြဘူးခနဲ့ပြောဆိုနေကြမယ်ဆိုရင်လေဒီအရာကကျွန်တော်တို့ဟိုတွားချင်နေတဲ့ပန်းနိုင်တော့မဟုတ်ဘောတော့ကျွန်တော်တို့ကအားလုံးစီစီလလုံးနဲ့လူမျိုးတစ်မျိုးတစ်ခုနဲ့တစ်ခုကျွန်တော်ပြန်လာမိတင်းနေထိုင်တော့ဖို့ပဲဟိုရည်ရွယ်တော့ဘောတော့အဲ့တဲ့ကြောင့်မလို့ဒီ80တော်လည်းရအောင်ပြီးတော့ရင်လဲကျွန်တော်တို့ကတော့ဒီလူပဲဟိုစီစီလလုံးနဲ့ဟိုဆက်ပြီးတော့ဟိုတွားနိုင်ဖို့ကတော့ကျွန်တော်လုပ်ယူရမယ့်အရာကအရေးကြီးဆုံးအရာပဲပေါ့နော
tukame tukobwa atabeme kanyani nya alomwe masana chababu chotse tukame tukobwa atabeme dikhe ကံခံရအောင်လှုပ်ဆောင်တင့်တီများလမ်းကွင်းကိုင်တူမဟုတ်ဒေါ်အတွင်တွာလာရ၌ဒုံနဲ့၆လန့်ချင်းချင်းတက်ပေးချင်းများပြုတ်လို့ရန်အထူးသဖြင့်နည်းနည်းစောစောနဲ့ညနေနေဝင်ရီတာရောအချိန်များကောက်ရိုက်ချင်းနဲ့ကောက်လိုင်းခြုံွယ်တစ်ပုံဝါပုံစတီတို့ကိုကြိုက်တွယ်ရွှေ့ပြောင်းလျင်ဥစွာရိုက်ပုတ်အတံပေးစစ်စီပြီးမှကြိုက်တွယ်ချင်းပြုတ်လို့ရန်မှချက်မွေးသည်နားမရှိတော့လဲကျတော့အတန်လူတန်ချင်းနစ်တန်များကြောင့်ဖြစ်ပေါ်လာသောတုတ်ခံမှုများကိုခံစား၍ကြောက်တတ်သည့်တွာလာရတွင်လက်ရှိဖဏတ်ကိုစီနင်းအသုံးပြုရန်ညအချိန်တွင်တွာလာရ၌လက်ကူစွာမြင်နိုင်ရန်ဓမ္မီမိတုတ်တွမဟုတ်မိအိတ်အသုံးပြုရန်တွေးများနဲ့တိခေါစတီတို့ကိုလက်နဲ့ရမ်းလိုက်ခြင်းမပြုလို့ရန်နေအိမ်နဲ့ခြံဝင်းအတွင်မွေများမခုအောင်နိုင်စေရန်အတွက်ခြုံပုံးနဲ့အမိုက်တရိုက်များကိုရှင်းလင်းထားရန်ထင်းချောင်းပုတ်ထဲမှမွေများခုအောင်နေတတ်သဖြင့်ထင်းချောင်းများကိုအိမ်နဲ့ဝေးရမှာထားရှိပါနေအိမ်အတွင်ရှိမွေများမဝင်လာနိုင်စေရန်အိမ်နီးအန်တွင်မွေဝင်နိုင်သောအပေါက်များရှိပါကပိတ်ပါမွေများအိမ်ပေါ်တက်တက်၍အဲ့ရဝင်ချင်းတွင်အဲ့ရကိုဂရုစိုက်စစ်စေးရန်အဲ့ရကလေးကိုမြေပြင်ကျန်းပြင်အထက်မြင့်ထားရန်ချင်တော်ထောင်အဲ့ရန်ချင်တော်ကြီးကြီးရဲ့အလဲတွေအဲ့ရန်အိမ်မွေးတိရစ္ဆာန်များဖြစ်တော်ခွေးကြောင်ငန်းစတီတို့ရဲ့အော်တန်တဲ့အပြုမူကိုကြည့်ချင်အဖြစ်မွေးရှိနေခြင်းကိုတည်နိုင်၍၎င်းတတဝများကိုမွေး၍မွေးစိုးအန်တရံမှကာကွယ်ရန်အစိမ့်ရှိတော်မွေများကိုဘေးမဲ့ပေးရန်မွေဤတဘာဝရန်သူများဖြစ်တော်တိုင်ငယ်ဇီးကွက်မွေပါဒေါင်းငယ်များကိုဘေးမဲ့ပေးရန်မွေဤအစာဖြစ်တော်ကြွက်ကြက်ခိုစတီတို့အားအိမ်နီးဝန်းကျင်တွင်မထားရှိရန်နေအိတ်ထဲတွင်ဟင်စာတရိတ်ဆံများကိုမွေးမြူခြင်းမပြုရန်မွေများသည့်နေအတွင်တို့အစာလာရှာတတိအတွက်အစာစာများနဲ့ရေများကိုဘုတ်ပိတ်ထားခြင်းဘုတ်ပိတ်ထားသောဥခွက်ဖြစ်ထားရန်အိတ်တွင်ရှိဥခွက်များအတွင်မွေများမခိုအောင်နိုင်ရန်ဖုတ်အုပ်ထားခြင်းဖောက်ထားခြင်းများပြုလုပ်ရန်မွေနှင့်ရေဆိုင်တွေ့ပါကဒေါတာထွက်အောင်ရန်ပြုခြင်းမှရှောက်ကြည့်ရန်မွေတေးကိုကတွေ့ရတွင်လည်းတတိထားရှိရန်အဆွေများနဲ့မတော်တဆသိမိရမှာလဲအစိတ်ဝင်နိုင်ပါသည်မွေအတေနှင့်အခြားတူများကိုစားနောက်ချိန်မှရှောက်ကြည့်ရန်မွေမှာမတည်သေးပဲအန်တီရဖြစ်နိုင်ပါသည်KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။